通在来明了吧姐明了吧你的好啊姑姑姐这能够来想要想要的想要带过来来进来啊你的大马来打四阿公那里啊是来的那比如第一马我呢不可不起来第二第一马我出来用的别的批准里别的批准里来就能够表扬我们啊第不可不起来不呢是刚才也打的马的压力不出来用的别的别的出来那是都有的啊别比如啊那不得比如是那个不马特别那么用那么老外嘛，就那样的，等于啊，里面，哎，嘛，说了些，小太阳呢，别来的，别来着，把来别洗多嘞，别洗多，比如阿天蛮洗的，打打打东阳呢，四打东阳，喏，四打东阳呢，直接几条，得送话嘞，得送话嘞，那比如打摩托人过上话嘞，米浪话嘞，米浪话比如摩托人东西嘞，别洗多嘞，说比如，哎，就那低压嘞，那十多，特别哦，也是那五啊，特别哦，低多嘞，低压嘞，哎着，第六秒奥西嘛，第六秒里撇掉喏。ဒီလိုမျိုးအညာဒီသားမှာဆိုလည်းဒီလိုမျိုးဖြစ်တယ်နောက်တစ်ခုကကြတော့ဒါတစ်ဆက်သေးပါတော့ဒါရခိုင်မှာဆိုလို့ရှိရင်လည်းဒါမောင်တော်နဲ့တန်တွဲမှာဆိုရင်ဒါ950လောက်စက်သားတွေတည်သွားတာရှိတယ်နောက်ပြီးတော့ဒီလက်ရှိချမ်းမြောက်ချမ်းမြောက်ကိုသွားလိုက်မယ်ချမ်းမြောက်မှာဆိုလို့ရှိရင်လည်းခလာ68တို့ခလာ41တို့အဲ့ဒီကဆုံးမသွားတဲ့ဒီဆိုတိုက်ပွဲတွေမှာကြာဆုံးသွားတဲ့ဒီစက်သားတွေကိုအဲသူတို့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဒီဘက်ကနေအဲ့ဗီဒီယိုဖိုင်တွေတင်လိုက်တယ်တင်လိုက်တဲ့ဗီဒီယိုဖိုင်တွေကိုအဲစစ်တပ်ကပါလဲဆိုအဲ့ဒီဒီပိုင်းနဲ့တင်မျိုးဒါလင်းယုံကြီးအစာကောက်သွားတာကြောင့်ဒါ MND အဖွဲ့ကြီးဟိုကဖြစ်နေတယ်ဗောနော်အဲ့လိုမျိုးတရင်နေလိန်တာမြင်ရတော့ကျွန်တော်ကတနာမီရတယ်ကောင်းလေးအသက်တွေလည်းပေးရသေးတယ်ပြီးတော့နောက်အလိန်လည်းခံရသေးတယ်အဲ့တော့ဆရာဒီလိုမျိုးတွေအောက်ရှိမှာဒီလိုဖြစ်ပြနေတာအထက်စစ်ကောင်ကြီးအထက်ကြီးပိုင်းကြီးကမသိတာလားဗောနော်အဲ့နဲ့ပတ်သက်ပြီးကြာနေဆွေးနေပြီးဟိုဒီဟိုဟာတရင်အဓိကတော့စစ်တပ်ကနေပြီးတော့တရင်ဖုံးထားတာဗောနော်ရင်ကတော့ဒီအာနာတိုင်းခုဖြစ်စဉ်စောပိုင်းကာလဆိုရင်ကိုတို့ဒီတရဲနေပြန်ကြည့်မယ်ဆိုရင်တက်တွဲရရဲဘော်တွေကိုခုနလိုတရဲအမှန်ကန်တွေမသိရအောင်လို့ပေါ့နော်ဥမာကိုတို့ PSI ဘန်တွေဖြုတ်ခိုင်းတာတို့နောက်တစ်ခုက Skynet တို့ဖြုတ်ခိုင်းတာတို့ပေါ့နော်အဲ့အပြင်တရဲတွေကိုလုံးဝအကြည့်မခံအောင်အဲနောက်တစ်ခုကသူတို့ကန့်တတ်ထားတာရှိတယ်ခုနလိုခေတ်စ်မီဒီယာတရဲမျိုးဆိုရင်လုံးဝမကြည့်ဘူးမကြည့်ဘူးတက်တွဲရဲဘော်တွေနဲ့မိသားစုဝင်တွေကိုပြောထားတယ်အဲအမြဲတမ်းနောက်တစ်ခုကဒီတက်တွဲရဲဘော်တွေရဲ့Facebook တုံးနေပေါ့နော်ခုနလင့်နေအကောင့်နေသူတို့ပေးထားပြီးသူတို့ကစောင့်ကြည့်တာဒီဒီထဲမှာခုနကကိုတို့ဒေါ်လာရင်းနဲ့ပတ်သက်တဲ့ဟာတွေပါတယ်အဲတခုခုသူတို့ဟိုတင်လိုက်တယ်ဆိုရင်လည်းတက်တွဲရဲပေါ်ကိုဖမ်းတာအမှန်မှန်တရင်ဝင်ကြီးလေးကသူတို့ကညဝရီပဲကြည့်သူတို့စစ်တပ်ကထုတ်လွှင့်တဲ့ညဝရီမှာပဲဒါကိုတို့စစ်တပ်ကခုနဟိုဘယ်လိုပြောရမလဲလေတက်ထဲမှာဟိုကြည့်ခိုင်းတာပေါ့နော်ဒီညဝရီတရင်ကနေပြီးတော့စစ်စက်ကားတွေကြည့်ခိုင်းနေစက်ကားတွေကြည့်ထုတ်ရှင်သူကစစ်တပ်ရဲ့ဟိုဘလို့တိုက်ခဲ့တယ်ဆိုရဲအကြောင်းတွေကိုဒါရိုက်သွင်းတာပေါ့နော်။ကြောင်ရလှန်ကြည့်လို့ဟိုအများတော့ပြန်အဲ့လိုမျိုးတွေကိုစိုက်ွားပေါ့နော်ထည့်ပြီးနောက်တစ်ခုကဟိုလိုလေးတက်ထဲမှာဟိုတိုင်းမှုတွေတွဲဆုံပွဲပေါ့နော်အနာတိတ်မှုဖြစ်စေနောက်ပိုင်းမှာဆိုရင်တွဲဆုံပွဲတွေခဏခဏဟိုပါပေါ့မိသားစုဝင်တွေရောတွေ့ပြီးတော့စကားပြောတာပေါ့နော်စကားပြောလို့ရှင်ဒီတိုင်းမှုတို့ခုနလိုဌာနချုပ်မှုတို့လူတွေကโอ้แม้ไหลเนี่ยแม้โคเลยอะถ้าเว้ยโหถ้าจองดีอานาทิ้งน่ะว่ะป่ะเนาะอานาทิ้งน่ะไม่เข้าป่าวสุดะเจ้านี่ด่าริเว้ยทักขาตะเล่ๆเปียวอยู่เนาะคุณน่ะอเปญมาผิดนี่แหละตะเด้นนี่โหลงว่าพุ่มมันนี่โหพุ่งท่าล่ะป่ะปิตรุรุเนี่ยปิตรุรุบลูขันษาเนี่ยได้ไส้ขันษาหมดบลูผิดนี่แหละตริ่มล่ะดีอมันตะยาฤโหตะต้วยเนี่ยหลูดิไม่ติอ๋อพุ่งเด้แล้วตะคู่อ่ะโกรุดิลีแดกก็นี่ပြောดีปิตุไปยัดดีได้ซีเรียนเนี่ยเสตาฤป่ะไอ้ซีเรียนเสตาฤโหจ่อဒီလေကလေပြည်သူ့ပဲရက်တီးပြီးတော့စီဒီအန်လောက်သွားတဲ့စစ်သားတွေကြောသူတို့ကဘာပြောလဲဆိုတော့ခုနလိုအဲဥပမာပေါ့နော်ကိုတို့ဒီလေတက်ကပေါ်ကြီးစေသူအောင်တို့ဟိုတက်ကြကြီးဟိုအောင်စီရတော့ဘာလို့ဆိုသူတို့ဟိုအများတန်းပြောတယ်ပေါ့နော်စစ်တက်ကဒီဒါပါတွေမှာဓာတ်ပုံတွေနဲ့အဲသူကတော့ဟိုမိမရှုပ်လို့အဲတရားငွေကြေးလိမ်လည်မှုနဲ့ထွက်ပြေးသွားတာပေါ့အများကြီးအဲ့လိုတွေပြောထားပြီးတော့ခုနလိုဓာတ်ပုံတွေပေါ့ကိုတို့လိုစီဒီအန်စစ်သားတွေဆိုရင်ဓာတ်ပုံတွေကိုဂိတ်တွေမှာရှိထားတယ်နောက်ပြီးတော့ခုနလိုအဲ့ခုဘယ်လိုပြောမလဲတရေဘောတရေဘောကြောင်တယ်ပေါ့ကွာတရေဘောကြောင်သူများစီးရဆိုလာလောက်ကောင်းလို့ပါလေအများကြီးပေါ့အဲ့လိုစာတန်းနေကတ်ပြီးတော့ဒါပေမဲ့ခုနကလို့သူတို့ဟိုဒီ notice ထုတ်ထားတဲ့ဘုတ်တောင်မဆက်တော့လို့ကင်းယုံကြုံတဲ့နေရာတွေအမိုးတွေမှာရောပါတယ်ရောတက်ပြေးတွေရောပါတယ်ရောပေါ့နော်အဲ့လိုများလာပေါ့အဲ့လောက်ထိဟိုစစ်တက်ကတရေအမှန်တွေကိုဖုံးထားပြီးတော့ပေါ့နော်ဒီတက်တွဲနေရာရဲဘော်တွေနဲ့မိသားစုတွေကိုအဲ့လိုမျိုးဝါရမိုင်းတိုက်တာတွေတွေ့ရတယ်ပေါ့
ဟုတ်တယ်ဆရာအဲနောက်ထပ်တိတာစီတဲ့အရာတစ်ခုပေါ့နော်သူစစ်တဲ့အတွက်လော်ဘီနေတဲ့လူတွေကျွန်တော်မြင်သလောက်ဆိုတာကျော်စုတို့နောက်ကျော်မျိုးမင်းတို့ပေါ့နော်အဲ့ဒီမှာမနေ့ကအဲပေါ့ဇူလိုင်23ရက်နေ့ကဖြစ်သွားတဲ့ဖြစ်စဉ်ပေါ့နော်ဒါ318ဦးဒါဘုဟာဒုတိယဘုံမကြီးပါဝင်ဒါအလင်းဝင်လိုက်တယ်ဆိုတဲ့သတင်းကိုသူတို့ဘာပြောလဲဆိုတော့အဲ့ဒီမှာသူတိုက်ခိုက်ရေးတပ်တွေကတော့အလင်းမဝင်ဘူးတကယ်တမ်းအလင်းဝင်သွားတာဟိုပါပေါ့အဲသူတို့ရဲ့ဒါစစ်ရှိကန်လေ့ကျင့်တက်ကပေါ့နော်ဘလို့ပဲပြောပြောဒီလူတွေအကုန်လုံးကဒါမင်းလည်းစစ်တက်ကပဲလေအဲ့တော့အတူတူပဲအဲ့ဒါကသူကအထင်အောင်ထင်မှားကြီးဖြစ်အောင်သူကဒီပုံမှားကြီးရိုက်ပြီးတော့သူကထုတ်လွှင့်တာဗောနော်ချက်ချင်းတော့ချက်ချင်းထုတ်လွှင့်တာဗောနော်အဓိကအဲ့လိုမျိုးထုတ်လွှင့်တယ်ထုတ်လွှင့်တော့တခြားတစ်ဖက်မှာသူတို့ကိုယ်တိုင်မသိဘူးလားဆိုတော့အဲဒီကြော်မျိုးရင်းတို့ကြော်စိုးတို့တော်တော်များများကသူဒီလိုလူတွေကဖြစ်စင်မှသူတို့သိတယ်ဟုတ်တယ်သိပေမဲ့လက်မခံနိုင်ဘူးလက်မခံနိုင်ဘူးတက်မလို့ကလောကသူတို့ဒီအရင်ကတည်းကရိုက်သွင်းထားတဲ့အကြောင်းဝါရမိုင်းကြီးဗောနော်အဲ့ဒါကြောင့်သူလက်မခံနိုင်ဘူးလက်မခံနိုင်တော့နောက်ဆုံးတနည်းမဟုတ်တနည်းနဲ့ဟိုပြောသွားတာဗောနော်အဲအဲ့ဒါအဲ့လိုပြောရင်နောက်ဆုံးဘသူကိုပြင်းမြင်တော့ဆိုဟိုကျွန်တော်ဇော်မင်းထုံးကြီးပြင်းမြင်ပြီးရဲ့ဟိုဇော်မင်းထုံးကြီးလိန်ညာတယ်ဗောနော်သူပြောလို့ရှိရင်ဒါပြောင်းမြန်ယူပါတော့ဟုတ်တယ်ဟုတ်တယ်အဲအဲ့လိုမျိုးအတွေ့ရမျိုးတော့ဖြစ်တယ်ဗောနော်အဲပြီးတော့နောက်တစ်ခုကကြတော့ကျွန်တော်တို့အခုလက်ရှိအခြေအနေကဒါတော်လိုင်းတက်ဖွဲ့ရတိုက်တိုက်ရရဲ့အနေထားဗောနော်ဟုတ်တယ်ဟုတ်တယ်အဲအဲ့တော့သူတို့အကြချုံးနေလဲများတယ်ဟုတ်တယ်အဲ့ဒါကိုကျွန်တော်တို့ဟိုအဖြစ်ပြက်လေးတစ်ခုဗောနော်နောက်စကားတွေလဲစကားတွေလဲရှိတယ်ဟိုဗာလဲဒီဒုတိယကဘာစစ်တုံးကအဲသူတို့ဒီဇော်မင်းထုံးလိုပဲဒါပြောရေးဆိုခွင့်အဲရှိတယ်ပေါ့နော်ပြောရေးဆိုခွင့်ရှိသူတယောက်တဦးရှိတယ်ပေါ့သူဆိုလို့ရှင်လည်းအဲ့လိုပဲအဲဒါနာဇီဂျာမနီပေါ့နော်ပြီးလို့ရှင်ဒါဟိုဟစ်တလာဆိုလို့ရှင်သူကခေါင်းဆောင်ကြီးလို့ခေါ်ကြတာခေါင်းဆောင်ကြီးလို့ခေါ်ကြပြီးတော့ပေါ့နော်သူတို့နောက်ဆုံးဒီမဟာမိတ်တပ်တွေဒီဘာလင်ကိုရောက်ခံနေအချိန်ကြီးကိုသူတို့နိုင်နေပါပြီပေါ့နော်မြို့တော်ဘာလင်ကိုရောက်ခံနေကြီးကိုသူတို့နိုင်နေပါပြီဆိုပြီးတော့ပြောသွားတယ်အခုလက်ရှိဒါသူတို့လည်းအဲ့လိုပဲလိန်နေလိန်နေနောက်ဆုံးမှန်းကြတော့ဘယ်လိုဖြစ်လဲဆိုတော့သူတို့ရဲ့အမားတွေဝါရပြိုင်ပြိုင်နေတယ်သူတို့အမားကြားထဲမှာအမှန်ထင်သွားတာပေါ့နော်အဲ့ဒါကြောင့်မလို့လဲဒါကြောင့်မလို့လဲဒါအောက်ရှေတက်ရဲ့အဖြစ်ပြက်တွေကိုအထက်လူကြီးတွေကိုယ်တိုင်ကဒါသိရှိထားခြင်းမရှိတာလို့ပြောလို့ရပါတော့နော်ဆရာဟုတ်တယ်ဟုတ်တယ်အဲ့ဒါမှာဟိုအခုဒီဒေါ်လာရေးကာလ3နှစ်အတွင်းမှာပြန်ကြည့်လိုက်မယ်ဆိုရင်ဒီလေးရတယ်ခုနရှင်းလင်းရှင်းပြန်ဒီစစ်တီတွေပေါ့နော်ခုနတိုက်ပွဲကြားမှာတေဆုံးတယ်တေဆုံးတဲ့ဟာတွေကိုလည်းခုနလိုနောက်တန်းကသူတို့ရဲ့စနီမရတွေကိုအမှန်တိုင်းမပြောဘူးပေါ့နော်အမှန်တိုင်းမပြောသေးပဲနဲ့ခုနတေသွားတာကိုတော့မိမတွေကတေသွားလားထွက်ပြေးတာလားအမျိုးမျိုး dream ဟာဖြစ်နေတာညီလေးကဖြစ်နေတဲ့အချိန်မှာပဲခုနကသူတို့ကဒီအဆက်အသွယ်ပြတ်တောက်နေတယ်ဆိုတဲ့သဘောလောက်ပဲသူတို့ကပြောထားတာအမှန်မှန်တေသွားရင်တေသွားလို့ရှိရင်ညီလေးကဒီစစ်တေရဲ့ခံစားပိုင်ခွင့်ပေါ့နော်ဒီအမျိုးသမီးတွေကိုသူတို့ရဲ့မိသားစုဝင်တွေကိုကိုတို့ grade duty တို့ဘာတို့ပြီးရတော့မယ်ဒါမျိုးတွေကိုမပေးပဲနဲ့ခုနလိုညီလေးရှေ့ကပြောတယ်လို့ပဲတရင်လိန်လေပြီးတော့အမောင်ဖုံးထားတာပေါ့နော်တကယ်အမှန်တရားတွေကိုစစ်တပ်ကအခုဒီလက်မခံသေးဘူးပေါ့နော်လက်မခံသေးပဲနဲ့လည်းအခုနောက်ပိုင်းဆိုရင်ဒါမိမတွေကကြေကွဲပြီးတော့တက်တွင်းထဲမှာဒေါသထွက်နေတာပေါ့အခုဆိုရင်ခုလက်ရှိညီလေးတိုက်ပွဲတွေမှာခုနကကိုတို့လက်နက်ချအလင်းဝင်တာတွေရှိတယ်အဲနောက်ပိုင်းဒီတရင်စစ်တပ်ရဲ့ခုနလိုမဟုတ်မမှန်တဲ့တရင်တွေကိုပဲဟိုကဖြစ်ထားတဲ့ကြောက်တက်တွင်းထဲကဟိုရဲဘော်တွေမကဘူးပေါ့နော်စစ်တီဇနီးမယားတွေကပါနောက်ပိုင်းတက်တွင်းပုံကံမှုတွေပို့ပြီးတော့များလာနိုင်တာကိုကကိုကကြွတင်ခံမှန်းလို့ရတယ်ပေါ့ဟုတ်တယ်ဆရာအခုကဘာလို့ဖြစ်လဲဆိုတော့ဒီစကားစရဲ့လက်ရှိအခြေအနေကသူကဒီအဓိကစကားစကအားကိုးနေရတာကမြေပြင်ကဒီဘာလို့ပြောမလဲကျွန်တော်အမိတ်ပေးတဲ့သူပေါ့နော်အမိတ်ပေးတဲ့သူရေအောက်ရှိမှာတိုက်တဲ့လူဆိုပြီးတော့နှစ်ခုရှိမယ်ဟိုအထက်ကဒီစစ်ဘူချုပ်တွေဆိုတာကျွန်တော်မပြောတော့ဘူးပေါ့နော်အဲ့ဒီမှာစကားစကအားကိုးနေရတာဘာလို့လူတွေလဲဆိုတော့တယင်းမူပြီးလို့ရှိရင်အမိတ်ပေးသူဖြစ်တဲ့ဒါဗျူဟာမူပြလို့ရှင်တက်မမူဒီလိုအစ်စ်နေကိုအားကိုးနေရတာအားကိုးနေရတဲ့အနေထားမှာသူတို့ကိုယ်တိုင်ကဆရာရှိကပြောတဲ့ဒါထွက်ပြေးအလင်းဝင်တာပေါ့နော်အဲ318ဦးထဲမှာဒါတယင်မူအစ်စ်အဲ level လဲပါသွားတယ်အဲ့တော့ဒီလိုလူအမိန်ပေးတဲ့သူတွေကိုယ်တိုင်ဥဆောင်ပြီးတော့ဟိုကဖြစ်တဲ့အတွက်အဲစကားစာဘယ်လိုဖြစ်သွားလဲဆိုတော့အောက်ရှေကပြတ်သွားတယ်ပြတ်သွားတော့ဟိုအထက်မှာကသူတို့လူတစုပဲကြံနေတယ်အဲ့လိုအနေထားမျိုးဖြစ်တယ်ပေါ့နော်အဲ့ဒါနဲ့အတူပဲသူတို့အောက်ရှေကဒီလောက်ကြရှုံးနေတာကိုမပြောဘူးပေါ့နော်အဲကျွန်တော်အဲ့အကောင့်ထဲမှာပေါ့နော်ကျွန်တော်အရင်အကောင့်ထဲမှာဆိုရင်ဒါမိတ်ဆွေတွေရှိရအဲ့ဒီမှာဆိုဘယ်သူတွေပူဆွေးနေရလဲဆိုတော့ဒီကြဆုံအသေးဆုံးသွားတဲ့စစ်သားတွေရဲ့မိမတွေနောက်တေဆုံးသွားတဲ့စစ်ဘိုးတွေရဲ့အမေတွေဟုတ်တယ်ဒီလိုလူတွေကသူတို့တွေကသူတို့သားသမီးတွေအတွက်ဟိုဝမ်းနဲ့ပူဆွေးကြတယ်ပေါ့နော်အမြဲတင်ထားကြတယ်နောက်ဆုံးဘလို့ရောင်ဖြစ်လာလဲဆိုတော့တော်လန်ဟိတ်တပ်ဖွဲ့တွေကကြတဲ့ဥစ္စာတော့မှာသူတို့ကိုချင်းစာတက်လာတာကျွန်တော်တွေးလိုက်ရတယ်ပေါ့နော်အောက်ကြည့်မယ်အဲ့တော့မတိတာဆိုလို့ရှိရင်အထက်ကအထက်အကြီးပိုင်းတွေပဲကြံတော့တယ်ပေါ့နော်နောက်ပြီးတော့အဲသူတို့တွေကသူတို့အချင်းချင်းလိန်ပြီးတော့လူတစုပါပေါ့နော်သူတို့အချင်းချင်းလိန်ပြီးတော့ဒီတရင်အမားတွေထဲမှာပဲဒါပျော်မွေ့နေကြတယ်
อ่าไอ้ลูกอาชีพนี่ขึ้นนี่เนาะจ้ะอันน่ะแหละตะไปบ่เนาะนอกตะคู่อ่ะคุณน่ะโหลที่ชื่อด้านมาน่ะไต่ไข่ไปเตจีนี่จ้ะดิตะต้วยแน่มานอกด้านบ่เนาะตะชู่โหสิทธิ์ดีฤทธิ์บลาวโหตรุโหป่วยเป็ดนี่ตะเลยสัวไม่ติเว้เนี่ยอะคือดิตรุสิทธิ์แต่บ่มาไม่ยอมจีรู้บ่เนาะอะคือโกโรบีบียัง channel อ่ะนี่ภิโยมาเสียไอ้นี่เว้ยอ๋อพั่วไปบ่อ๋ออะตะต้วยเนี่ยเปลี่ยนพั่วไข่น่ะบ่าจ้ะบ่าพั่วไข่น่ะสออู้ป่ายไม่ยาลูกอู้ป่ายปะสันงวยบ่เนาะจนเราอู้ป่ายอะโตอ่ะ6ลาใบมาย่ามาบ่ถ้าอะคู่9ลาใบที่เราผิดนี่อะคู่นี่ไม่ไปดีบ่เนาะอะเราตัดต้นเนี่ยหลูก็นี่ภิโยกูรู้ชั้นเนี่ยนี่ภิโยเปลี่ยนภิโยเปล่าไปบ่เนาะกูเปล่าไปเลยผิดภิโยเตเจนี่ล่ะเรามาที่กูที่มะลောက်มะลောက်เล้มะลောက်ซาติปะสันบ่เนาะอู้ใบปะสันกูเหม่อเล่นภิโยนี่เลยอ่ะขาวนี่ดูอ่ะบ่าวเหม่อเล่นเนี่ยแหละบ่เนาะบ่าจองเหม่อเล่นเนี่ยแหละที่ปะสันหมอกได้ဥษาเลยอ่ะอัตติขันภิโยเหม่อเล่นมะนี่เนี่ยกูรู้ปิดตุใบยัดตีภิโยอเมียนซ้องปูป้องตึนเนี่ยบ่เนาะဒီဒေါ်လာရေးရလဲမြားမကြခင်မှာအောင်ပွဲတွေခုနလိုစက်တိုက်ရနေတဲ့အတွက်ကြောင့်အမြန်ပြီးနိုင်တယ်လို့ကိုကတော့ဟိုသုံးသက်တာပေါ့ဟာဟုတ်တယ်ဆရာအဓိကကျွန်တော်ရှေ့မှာပြောသွားသလိုပေါ့နော်ခင်ဗျားတို့အောက်ရှေ့ကဒီလိုမျိုးဖြစ်နေပြီဒါပကုတ်ကူမှာဆိုလို့ရှင်လဲဒါတမတိကိုအာဒီ101တမတိကို short light တုံးနေနဲ့ပြစ်တာတွေရှိအညာဒေတာနော်ဟုတ်တယ်ရခိုင်မှာဆိုလို့ရှင်လဲဒါတန်တွဲတန်တွဲတန်တွဲမှာဆိုလို့ရှင်လဲဒါရေတဲ့စကန်တစ်ခုပဲကြံတော့တယ်ဟုတ်တယ်အဲ့ဒါပြီးရင်တန်တွဲပြီးဟိုမှာမရှိတော့ဘူးနောက်ဆုံးသူတို့ဘာတွေခန်းစစ်စနာကွာတို့တောင်ကုတ်တို့ဒီလိုနေရာတွေမှာဆက်ကဆက်ခန်းစစ်ပြင်နေရတဲ့အနေအထားတွေပဲရှိတော့တယ်အဲ့တော့ရှေ့မှာဒါပူဆွေးတော့ကရောက်နေရတဲ့ဒါစစ်သားမိန်းမတွေရှိတယ်နောက်စစ်ဘူတွေရဲ့မိဘတွေရှိတယ်ဒီလိုလူတွေကတော့သူတို့ကတော့အဖြစ်မှန်ကိုသိသွားပြီအဲ့တော့ကျွန်တော်မှတာတာကနှစ်ခုရှိတယ်ဗျအဲတချို့တော့ဒီအဲထားလိုက်ပါတော့ဒါစစ်ပွဲအတွင်းမှာတာတာကမနော်ရှေ့ကဒီဆုံးမသွားတဲ့တိတ်ဆုံးသွားတဲ့စစ်သားတွေကိုနမူနာယူတာတာတာကတခုဒုတိယတာရကတခုကဘာလဲဆိုကိုယ်တိုင်ကြုံမှယုံတာအဖြစ်ပေါ့နော်အဲ့တော့သူများရှေ့ရဖြစ်စဉ်တွေကိုကြည်ပြီးတော့တာရကယူပါပေါ့နော်အဲ့တော့လိုက်ပြီးတော့ကိုယ်တိုင်လုံးဝဒီလိုမျိုးဒါမယူသင့်တဲ့တာရကကိုမယူနဲ့ပေါ့နော်အဲ့တော့နောက်ဆုံးတခုကကတော့ဒီအမားတွေကြားထဲမှာမပျော်မွေးဘူးနဲ့ဒါပြည်သူဘက်ကိုရက်တည်ဖို့အတွက်ဒါကျွန်တော်နောက်ဆုံးအနေနဲ့ပြောချင်ပါတယ်ဗျ